ပရိသတ်များအားလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးတဲ့သတင်းအကြောင်းအရာကတော့အာနာသိန်းစစ်ကောင်ဆောင်ကိုစော်ကားသည်ဟုဆိုကာယနေ့မှအဖမ်းခံလိုက်ရတဲ့ဆယ်လီကိုစော်ဝင်းမောင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။လူမှုကွန်ရက်ဆာမျက်နှာပေါ်မှာလူသိများသူတဦးဖြစ်တဲ့အသက်33နှစ်အရွယ်ဆယ်လီစော်ဝင်းမောင်ကိုမဟာအောင်မြင်မြို့နယ်လမ်းလေးဆယ်နဲ့82လမ်းတောင်ရှိတက်တူးဆိုင်မှာလာရောက်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်။၎င်းဖြစ်စဉ်နဲ့ပတ်သက်ပြီးအရွက်ဝတ်တွေနဲ့လာဖမ်းသွားတော့မင်းအောင်လိုင်းကိုစော်ကားပုတ်ခတ်တဲ့ဗီဒီယိုတင်လို့ဆိုပြီးသိရတယ်။ဘယ်မှာထိမ့်သိမ်းထားလဲဆိုတာမသိရဘူး။အချင်းနေသေးစိတ်ကိုလည်းမသိရသေးဘူးပြဟုဆိုကာဇော်ဝင်းမောင်နဲ့နီးစပ်သူတူကပြောကြားခဲ့ပါတယ်။အာနာသိန်းစစ်ကောင်ဆောင်ကိုပုတ်ခတ်စော်ကားသည်ဟုဆိုကာကိုဇော်ဝင်းမောင်ကိုဖမ်းဆီးအရေးယူရန်စစ်တပ် Lobby Telegram Channel များကနေလှုံ့ဆော်ခဲ့တာလည်းဖြစ်ပါတယ်။အနာသိမ့်ပြီးနောက်စစ်ကောင်စီကစန့်ကျင်သူမှန်သမျှကိုနှီးမျိုးစုံနဲ့ဖမ်းဆီးရေးယူလျက်ရှိအောင်လူမှုကွန်ရက်အသုံးပြုသူများကိုလည်းအကြောင်းမျိုးမျိုးပြပြီးဖမ်းဆီးထောင်ချလေးရှိတာလည်းဖြစ်ပါတယ်။ TikTok ဆယ်လီဇော်ဝင်းမောင်ကတော့မင်းအောင်လိုင်းဆိုပြီးငပုနာမည်ပါတဲ့ဟာသဗီဒီယိုရိုက်ခဲ့တာကြောင့်အခုလိုဖမ်းခံခဲ့ရတာဖြစ်တယ်လို့လည်းသိရပါတယ်။